အားလုံးမင်္ဂလာပါခင်ဗျာကျွန်တော်တို့ရဲ့ channel လေးကနေပြန်လဲဂျူဇူလိုက်ပါတယ်ကျွန်တော်ယခုတင်ပြမယ့်အကြောင်းအရာလေးကတော့အောင်မာလီသည်စက်သင်းတိမ့်တသောကိုယ်အတိပရမအူဆုံးဆုရှင်ဖြစ်တဲ့နေပြီးတော့အေမြတာဆံပရာဟိတတောင်းဒီလေးကြောင်းတိုင်းမှကြောင်းတိုင်းဆရာတော့ဦးဆန်နီမာကိုပရာဟိတကြောင့်ရှိဆရာမတူကမရိမှုပြတရားဆွဲတဲ့တဲ့င်းလေးကိုတင်ပြပေးမှာဖြစ်ပါတယ်ဒီကြောင်းလေးကိုနားမစင်ငယ်မှာကျွန်တော်တို့ရဲ့ channel လေးကို สกรีนไม่มาเรียนสูยจึงสกรีนนี่ปี้อัปไปตัวจาบานาวเต็งน้อติดได้ติดฉิနိုင်မှုတွက်လဲဘေးနာကခေါင်းလောင်းလေးကိုတောင်ဝင်แน่မြည်အောင်တစ်ချက်လောက်တော့တီးပေးตัวจาบาခင်ャ่သိ็งတဲတောင်းก้วยทีปรมาอูซงกันทุ่ခဲတဲ့ဖုံကြီးမရိမ့်หมู่ဖြည့်အမှုဖွင့်ခံရပါတယ်မိသားစုငွေជីလိုအပ်ချက်จอง၄င်းအမျက်ထုတ်မှုကိုไล่ရှိုးမိแกတော့လဲတူတူတိတ်တိတ်အချက်တစ်ก้วยဖြစ်ခြားရແມမင်းကလေးများထပ်မှန်မပေါ်បောက်လာစီယံအတွက်တိုင်แน่ញင်းဖြစ်จองအမှုဖွင့်သူ အသက်33နှစ်အရွယ်ရှိចောင်းဆရာမခリエမီកာសួរថាပါတယ်ចောင်းတွင်ဆရာတော့ဥសានဤမာကိုရင်းပရာဟိတ္တចောင်းရှိဆရာမတူကမရိမ့်မူရာဇဒတ်ကြီးပုံမ3ខုံ6ဖြင်းအမှုဖွင့်လိုက်ចောင်းပုပ္ပါတိရီမြို့ ਨੇ ထုံမုံရဲစခန်းမူကပြောပြថាပါတယ်အမှုဖွင့်တာကမှန်ပါတယ်ဖမ်းမို့စည်းဖို့ကိစ္စကအခုမြို့နယ်တန်ကတ်မဟာนายကအဖွဲစီမှာပဲရှိသေးလို့မှတ်ချက်ပေးလို့မရသေးပါဘူးလို့ ထုံမှုစခန်းမှုကယနေ့ညကွန်တိုင်အချိန်မှာမြန်မာနှောင်းရဲဆက်သွယ်မိမျက်မှုဖြေချခဲ့တယ်လို့ပြောပြပါဗါးအင်းမစ်တာဆန်ပရိဒ်တာအကြောင်းမှာဂျပန်စာတင်မေးနေတဲ့အသက်33နှစ်အရွယ်တားတယ်မိခင်အိန်တော်ရှင်အမျိုးသမီးတူကယနေ့နေ့လည်းတွင်ထုံမှုရဲစခန်း၌အမှုဖွင့်ခဲ့ခြင်းဖြစ်ပြီးရဲစခန်းကပြမှုနံပါတ်120ကိုမြင်းဆောင်2020ပုံမှ346ဖြစ်အမှုလက်ခံပေးထားကြောင်းတိုင်တန်းတဲ့အမျိုးသမီးဤရှင်ဥယျာချစ်က မြန်မာနောင်းကိုပြောကြပါတယ်။အမအံံပေးလို့မရတဲ့ပုံမှာဗထောင်းတန်10နှစ်ကနီးတက်တက်တကြုံကြီးပြစ်တန်ရှိပါတယ်။တရားယုံရဲ့အဆုံးပြတ်ပါပဲလို့ဥယူရချစ်ကပြောပြပါတယ်။ညနေ၄နာရီခွဲကအချိန်မှာရက်တက်ဖွဲကဥဆန်ဤမှာကိုတောင်နေလေးចောင်းတိုင်မှာပုဗ္ဗတေဟိမြို့နဲတန်ကမဟာယာနကအပွဲတီရှိရာမဏိဇောတိကယုံចောင်းတိုင်တို့ခေါ်ဆောင်သွားခဲ့ဒီကိုတွေ့ရှိခဲ့ရတော့လေယနေ့ည8နာရီအချိန်ထိလူဝိလည်းဖန်းစီခြင်းမရှိသေးပါဘူး။ လုံးငန်းကမပြီးသေးဘူးလူဝင့်မလဲသေးပါဘူးလို့ပုပ္ပတိမျိုးနဲ့တန်ခမဟာနာရကအဖွဲဥက္ခဒဆရာတော်ဗဒ္ဒန္တကုမာရာကမြန်မာနောင်ကိုမိချားခဲ့ပါလေည9လပိုင်းခွဲအချိန်ကြီးထုံးမိုးရဲစကန်းတိုင်းရှိနေသူတရားလိုအမျိုးသမီးကလည်းဥဆန်နီမာကိုဖန်းစည်းခေါ်ဆောင်လာဒီကိုမတွေ့ရသေးသောတတိကံပစ္စည်းအာဏာနေသည့်ကိစ္စမပြီးပြည့်သေးရင်ရဲစကန်းမှာမပြောင်းရသေးတဲ့အကြောင်းဆိုပါလေ၎င်း၏မိသားစုငွေကြီးအကြီးအကျက်တဲကိုကူညီပေးခဲ့သည့် ဥစံနီမာဤဖိတ်ခေါ်မှုကြောင့်2020ခုနှစ်စက်ပိုင်းမှရန်ကုန်မှနေပြည်တော်သို့မိသားစုနှင့်အတူပြောင်းရွှေ့လာခဲ့ပြီးဥစံနီမာဤပဓာဟိတာเจ้าမှဂျပန်စာသင်ကြားပေးနေသူဖြစ်ကြောင်းတိုင်တန်းသူမျိုးသမီးကပြောဆိုပါသည်။တနစ်တာကအချိန်တွင်မှ၎င်းကိုဥစံနီမာကလေးချိန်တိုင်တိုင်လိမ်မြတ်ထုတ်ခဲ့ကြောင်းသဘောဆန္ဒကိုမလိုက်လျောပါကပဓာဟိတာเจ้า၌စာမသင်ကြားနိုင်တော့စီရန်ပြုလုပ်တော်မူဟုဥစံနီမာကချိန်ချောက်အချက်ကန်ခဲ့ကြောင်း အသောဘာအမျိုးသမီးကပြောပြပါဗောကကိုရှာဆောင်ကိုလိုကိုလုငါ့ကိုလာမပတ်သက်နဲ့ဘာကျောင်းပါလဲစာမတင်နဲ့ငါဆက်ပေးထားတဲ့လူတွေနဲ့လဲစာမတင်နေတော့ဆိုပြီးမျိုးစုံတွေအကြက်ကင်တာတွေချင်းကြောက်တာရှိနေတဲ့အခါကြတော့အဲ့ဒီအချိန်မှာကိုကိုကိုရင်းရရင်ရင်းရပါစေအမျိုးသားကလည်းအဲ့ဒီအချိန်အလုပ်မရှိတဲ့လူဆိုတော့မိယဲသားရနှစ်ယောက်ကကိုတောင်ဝင်လေဟု၎င်းချင်းကြောက်ခံရပုံကိုအမျိုးသမီးကရှင်းပြပါဗ ထို့ပြင်ဥဆန္ဒီမာကအမြဲတမ်းသူတော်စင်တာကိုမလိုက်ရောတာနဲ့မလာနဲ့သူရှင်အိမ်တွေကိုလည်းအဲ့ဒီဆရာမကိုမသင်ခိုင်းရတဲ့ဆိုတော့အဖက်ဖက်ကဘေးကျန်နေချဖြစ်အောင်ခี่အားတွေပေးလာတာပေါ့ဒီလေးချိန်ကမဖြစ်သင့်တဲ့အကျဉ်းကြီးပါပဲလို့အဆိုပါအမျိုးသမီးကပြောပြပါဗါတယ်လိမ်မန်းဆန်ရကျူးလွန်ခံရမှုကိုလေးချိန်တိုင်တိုင်ကြုံခဲ့ရစဉ်နှုတ်ဆက်နေခဲ့တော့လေငွေပေးလျင်လိမ်မြတ်ထုတ်ရကြသည်ဟုထင်မြင်ခံရခြင်း၎င်းကဲတို့နောက်ထပ်အမျိုးသမီးငယ်များ ကြုံတွေ့ရမိကိုဆိုရင်ချင်းတို့ကြောင့်ယခုကဲတို့တိုင်တန်းရခြင်းဖြစ်ကြောင်းအမှုဖွင့်ရင်သူအမျိုးသမီးကပြောဆိုပါတယ်အခုဆိုရင်ကျမတို့ဘွားကြီးကတွားပြီးလေအိမ်တော်လက်ပြုတ်ွဲတွားပြီးမိဘတွေလည်းအဆက်ကွဲတွားပြီးပေါ့နော်ဒါပြီねကျမတယောက်နဲ့တွင်ဒီကြီးစာကြီးရက်တွားရင်တော်ပါပြီးအခုဒီဇင်ဘာလအတိုင်းအတွင်းဒီဇင်ဘာလမှာအိမ်တော်ကွဲဖြစ်တွားသည်အဆိုပါအမျိုးသမီးကပြောကြပါတယ်ထို့သောမရိမှုဖြစ်အမှုတွင်ခင်ခံရခြင်းနှင့်ဆက်ရင်းရေးမေးများနိုင်ငံဦးစန္နီမာဤ ၎င်းအဖွဲ့နံပါတ်၅ခုဝုတ်ဆက်ွယ်ခဲ့ရောလဲစပိတ်ထားခဲ့ပါတယ်။ဥဆန်နီမာဟာငယ်ပြူပုံတော်ကြီးဖြစ်တဲ့ဖြစ်ဝါတော်၂9နှစ်ဏနီပါရှိပြီဖြစ်ကြောင်းအမီနဘောလုတူ၎င်းဤတခါရင်တူကမြန်မာနှောင်းကိုပြောပြခဲ့ရည်လို့ဆိုပါတယ်။ယေတော်ဖော်နှင့်တာဝန်ရှိသူများယနေ့ညနေပင်ဥဆန်နီမာ၏ចောင်းတိုက်တို့သွားရောက်ဤ၎င်းကိုသွားရောက်ခွင့်ပြုခဲ့ခြင်းမြန်မာနှောင်းကရောက်ရှိခဲ့ရောလဲចောင်းတိုက်အတွင်းဝင်ရောက်တည်နေဝင်ယူဝင်မရခဲ့ပါဘူး။ဒီစံမာ၃0နှစ်နည်းနည်းပိုင်းမှာအိမြင့်တာစံ လူငယ်ဖွင့်မျိုးရေပဓာဟိတခရာတို့မြန်မာနိုင်ငံကရောက်ရှိခဲ့ခြင်းမှာဦးစံနီမာနဲ့တွေ့ကြုံရခဲ့ပြီး၎င်းဟာချောင်းကိုမိခဲ့သူစီကန်းတင်းညာစွာအုပ်ချုပ်ချောင်းရှင်းပြခဲ့ပါတယ်။ဓမ္မာယုံရဲ့တောင်ပတ်မှာចောင်းသားယောက်ျားလေးတွေထားတယ်၊မြောက်ဘက်အချမ်းမှာចောင်းသူမင်းကလေးတွေထားပါတယ်။ကိစ္စဝိဇ္ဇာမရှိဘဲနဲ့ယောက်ျားလေးတွေဆိုရင်ဓမ္မာယုံရဲ့မြောက်ဘက်ကိုမလာရဘူး။မင်းကလေးတွေလည်းဓမ္မာယုံရဲ့တောင်ပတ်ကိုကိစ္စဝိဇ္ဇာအထူးမရှိဘဲမလာရဘူး။အဲ့တော့စီကန်းကြီးရယ်ဆိုတာလဲကိုဋ်တော်မဟုတ်ပါဘူး။သူတို့အတွက်ပါဟု ဥဇဏီမာကမိကြခဲ့ပါသည်ပရာဟိတကေယာမှာရှံကရာကယင်းကချင်းချင်းကယင်းပိနေများမှာတိုင်းရင်သာအမျိုးသားအမျိုးသမီးလူငယ်၂၅၀ခန်းရှိပြီးအသက်အရွယ်ပိုင်းခြားမှာနှစ်နှစ်ကျော်ရွယ်မဆာကတက္ကသိုလ်မှာဂိုလ်လူတဲ့တက်နေသည့်အယောကြီးရှိသောဥဇဏီမာကမိကြခဲ့ပါသည်၂၀၀၉-၂၀၁၀ပညာသင်နှစ်မှာစာသင်ထူထောင်ခဲ့တဲ့ဥဇဏီမာဤအစ်မြတာဇယ်လူငယ်ဖွံ့ဖြိုးရေးပရာဟိတကေယာဟာလူမှုဝန်ထမ်းဦးတည်ဌာန အတိမတ်ပြုဒုတိယအစဉ်ရရှိထားတဲ့ចောင်းလဲဖြစ်ပါတယ်ပរဟိတဆရာတော်ဟာသူចောင်း과ស ਿਆ មានេះကိုតាមယៈပြုကျင်မှု ਨੇ အခုတော့လူဝិលဲផန်းစီခံနိုင်ရပါ ಬಿ နေပြည်တော်ពុបပါတိတိမြို့ ਨੇ ជីတော်ငန်းရက်ွက်ကအိမီတာさんပរဟိတတောင်းរីလေးចောင်းတဲ့ဆ ਿਆ ရောဥសានីမဟာသူចောင်းမာဂျပန်ဘာသာတင် जा ပြေးနေတဲ့ဆ ਿਆ မာဟုတ်តាមယៈဖြစ်ပြုကျင်မှု ਨੇ ផန်းစီစិစေခံနိုင်ရတာဖြစ်ပါတယ် စီရာတော်ဦးဇန်နီမာဟာဂျပန်ပါရာသင်ဆရာမဟု၂၀၂၀ခုနှစ်စက်တင်ဘာလ23ရက်နေ့ကတကြိမ်အော်တိုဘာလ9ရက်နေ့ကတကြိမ်တောင်နီလေးကျောင်းတက်အေမြတသာဇံပရဟိတကျောင်းတွေမှာတာမန်ရပြုကျင့်ခဲ့ပြီးတမိသားစုလုံးကိုတပ်ပြစ်မယ်လို့ခြိမ်းခြောက်ခဲ့တာကြောင့်တန်ကြားနိုင်ခြင်းမရှိဘဲဒီဇင်ဘာ31ရက်နေ့နှစ်လအကြာမှာဖုံဘုံရဲစခန်းကိုလာရောက်တိုင်ကြားခဲ့တာပါလို့ပြောဆိုပါတယ်ဒီမှုကိုလိုက်ပါဆောင်ရွက်ပေးတဲ့အထက်တန်းရှိနေ အူရခြေကအမှုလာဖွင့်တဲ့ကိစ္စကိုထုံးပုံရေစကန်ရှိမှပြောပြခဲ့ကြပါတယ်တကယ်လို့ကသူအခမဲ့ဂျပန်စာသင်ပေးနေတဲ့တောင်နီလေးเจ้าကเจ้าနိုင်ကနေပြီးတော့သူ့ကိုတာမယာဖြစ်ပြုကျင့်နေပထမကြိမ်မှာတော့သူပြုကျင့်မခံရဘူးယုံထွက်တယ်နောက်အကြိမ်တွေမှာတော့သူယုံမထွက်နိုင်တော့ဘူးတာမယာဖြစ်ပြုကျင့်နေတယ်ဆိုပြီးတော့အမှုဖွင့်နေတာပါဒီဖြစ်စဉ်နဲ့ပတ်သက်ပြီးပုဗ္ဗတိတိမြို့နယ်မှုနဲ့စကန်မှုကိုတွဲစုံမေးမြန်းမှုစ조사ပေးမယ်တစုံတရာပြောဆိုပြင်းကြားခြင်းမရှိပဲ န나 ई ကွယ်လောက်မှာတော့တရားလိုအမျိုးသမီးရဲမေတူဒူရဲအုပ်ဒူရိုးနဲ့ဆေးဆစ်ဖို့ဂရင်းတောင်ဆင်းရုံကိုခေါ်ဆောင်သွားခဲ့တာကူတော့မြင်ခဲ့ရတယ်လို့ဆိုပါတယ်။နေပြီးတော့အခြေသောသတင်းတက်တီကတော့ကြောင်းတိုက်ထဲထိလိုက်သတင်းယူတဲ့အခါမှာတော့မြို့နယ်ရက်တဲ့ဖွဲ့မှုကမောင်းထုတ်တာကိုခံခဲ့ရပါတယ်။ညနေလေးနိုင်ကွယ်အချိန်မှာတော့တောင်ကြီးလေးကြောင်းတဲ့စီရော့ဦးဇန်နီမာကိုပုပ်ပါတီမျိုးနဲ့အင်းမေတာယာကြီးရွာမဏိဇောဒာကယုံကြောင်းတိုက်ပင်ဖွင့်လှစ်ထားတဲ့ မြွနယ်တန်ကာนายကအဖွဲရုံကိုခေါ်ပြီးသာသနာရေးဦးဇီမူဦးကျော်မြတ်သူမြို့နယ်တန်ကာนายကဩဂရဆရာတော်ဥသူမာဒရှိမောင်မှာလူဝှက်လဲဖန်းစီမှုပြုလဲကြောင်းသိရှိရပါပဲအခုဆရာတော်ရဲ့တာမယာပြုခြင်းခံရတဲ့ဂျပန်ဘာသာတင်ဆာမာနယ်မိသားစုကို2020ခုနှစ်ဇန်နဝါရီလကနေစပြီးနေပြည်တော်ကိုလာရောက်နေထိုင်ဖို့နဲ့အလုပ်ပေးထားမယ်လို့ပြောဆိုပြီးအစ်မဒါဇန်ပဓာရိတ်အကြောင်းဟာအပေါင်းအသင်းအားတွေကိုဂျပန်ဘာသာစကားသင်ကြားပေးခဲ့တာဖြစ်ပါတယ် ສິຍາລໍຫາ2019ກູນີ້မັດຫຼາຕຽນນີ້ກາປະລະມະຊົງຈ െയി ງຝွင့်ນີ້7300ກ້ວຍສຸດជីກໍອະມິນຊາວ4962ນຳບັດນະທິສູជីສະຄູແກຕາບາສິຍາລໍຈົ້ວມາມວຍກິນຊາໃຫຍ່ລောက်ວ່າສາບີມູລາແດອເລແດຕະກະໂຕວຸ່ນນ້ານການີ້ຫນົາສົງຕະກະໂຕຈົ້ານາດີທີຈົ້ານາຈົ້ານດູກອງ620ຈໍຊີດີລູປີຢາບາເຂດຍາອະລົມແລກູລູອະສົງນີ້ນາສິນໄປແດຕົວຈີຊູນີ້ມາແດເຂດຍາຈະລູ တော်တင်မတဲ့တည်းတည်ရှိနိုင်မှုအတွက်လည်းဘေးနာကကောင်းကောင်းလေးကိုတာဝန်နဲ့မီအောင်တစ်ချက်တော့တီးပြသွားကြပါခင်ဗျာ